ပကိုးတိုင်းပကိုးမြို့မှာခုရက်ပိုင်းတွင်မိုးသက်ထန်စွာဆက်မပြတ်ရွာသွန်းလာကြောင်းမြင်းနှိပ်ပိုင်းမှာရှိတဲ့လူနေရက်ွက်တွေနဲ့ကားလမ်းတွေမှာရေရွေဝင်ရောက်လာပြီးလက်ရှိအချိန်ထိရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတယ်လို့သိရပါတယ်။ပကိုးမြို့ဘော်ကမြင်းနှိပ်ပိုင်းရက်ွက်တွေဖြစ်တဲ့ကြောက်တွင်ကုန်းကြောက်ကြီးစုရွာသစ်တိုးချက် အောင်ပင်လယ်နဲ့ရွှေသာလျောင်းဖျားဘက်ကရက်ွက်တွေဖြစ်တဲ့ကလျာဏီဆိုင်မြောက်တောင်ကောင်းစေကျွန်းရင်ဝင်းဟောင်းထိပ်တို့မှာအဂုလရှင်တွေကစပြီးမိုးဆက်တိုက်ရွာလာကြောင်းရေကြီးရှမ်းဖြစ်ကရေတွေဝင်ရောက်လာခဲ့တယ်လို့ပကိုးမြို့ဘော်ကဒေသခံတအူကပြောပါတယ်။မြေနှိပ်ပိုင်းကျတဲ့ရက်ွက်တွေမှာရေအမြင့်၅ဘယ်အထိမြင့်တက်နေတာကြောင့်ရေဘေးဒုက္ခကြုံတွေ့နေရသူတွေအနေနဲ့ နိစ္စရာဆွေမျိုးအိမ်နဲ့ဖုန်းနှုတ်ကြီးကျောင်းတွေမှာအများဆုံးနေထိုင်နေရတယ်လို့ပရိဒတ်အဖွဲ့တစ်ခုကအဖွဲ့ဝင်ကပြောပါတယ်။ရေဘေးကစဲလုပ်ငန်းတွေကိုပကိုးမြို့ဘော်ကရပ်ဘက်ပရိဒတ်အဖွဲ့စီတွေကသာအဓိကကူညီပေးနေတယ်လို့လည်းသိရပါတယ်။ပကိုးမြို့ရဲ့မြင့်တက်မှုကြောင့်ပကိုးမြို့အနေပိုင်းရှိရန်ကုန်မန္တလေးလမ်းဟောင်းနဲ့ဒီကနေ့မနက်ကစပြီးယနေ့မြောက်မှုရှိနေတယ်လို့ဒေသခံတွေ
ပြည်လင်းမြေကြီးနေတဲ့အတွက်မော်လမြိုင်ရန်ကုန်ခီးသွားကားရီအနေနဲ့အဂုလာကိုရဲ့ညပိုင်းအထိကားစီးရဲ့ရာနဲ့ချီပြီးပိတ်မိနေသလိုထောင်ထဲချီတဲ့ခီးသွားတွေလည်းဆက်မသွားနိုင်ဖြစ်နေတယ်လို့ဒေသခံလူမှုကိစ္စရေးသမားတွေကပြောပါတယ်။ညနေပိုင်းအထိမြေကြီးမကြသလိုထုတ်ပြန်ချက်တွေအရလည်းမြေကြီးကပိုတိုးလာနေတဲ့အတွက်မော်လမြိုင်ဘက်ကလာတဲ့ကားရီအနေနဲ့ ကျောင်းအိတ်တဒါနာကဒက်စီဆိုင်ဝင်အထိပဲမောင်းလို့ရပြီးရန်ကုန်ဘက်ကလာတဲ့ကားတွေအနေနဲ့ကျောင်းအိတ်တဒါနာကဒက်စီဆိုင်ဝင်အထိပဲမောင်းလို့ရကာမျိုးရင်းကိုဝင်ခွင့်မပေးသေးဘူးလို့ကြိုက်ထုံမြို့နယ်ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူကပြောပါတယ်။လက်ရှိမှာတော့အရေးပေါ်ခီးသွားလာဖို့လိုအပ်သူတွေအနေနဲ့ဘီလင်းစီအောင်ရှိမှရှိတဲ့မော်တော်စိုက်ကနေကျောင်းအိတ်တဒါနာအထိကိုဆက်လှည့်နဲ့သွား
Jibo Gese is can a set conacuma, Luye Shetown Jogo, Bianchi Petayare, Lule, Tiabarishim. Grinny dinner, demosom unit, Shibet Changa, Tera Nima, Sikonsi, Dane, Didakan Gakwe, Deparita, Ogola Niaga Sabi, Ogola Sayati, Dabwari Dintaniga, Sikonsi, Daga, Dabja Snidwe, Donare, Lu, Didakan Gakwe, Dapwega, Yebo, Diaga, Diobare. Sekongsi daga lenaji iye mepjedobe lu iye ndo tabi, dinia te jaroma lenaji ne tuga, drone le bondi chare lu grini yebo diaga biobare. Sekongsi daga in a ngaya ti dobi sejaun tojaun ne sejaun turare lu nire lu le suware. Sekongsi dabaga drone bondi pian charare le lu nebi, drone wo dunduin jeje tonare lu nauta yebo diaga biobare. Sekongsi daga, kakwe tatwe lo shamu po mu tibi, tebyan lo shamu re pilo da. Piao jas nene kakwe tatwe go, piao wai na re pilo nire lule sobare. Yashe taipwe duen tika iti somu itine re go, kakwe tatwe baga topian tara mshi di ba wushin. Sakain dine the beam your wimha, she did Sakonsi, Sese, Keiko, Pidu Kakwe, Puan Tatriga, Ogola, Goya, Menet, so banga, Nania, Quebi, a little night wing out, Dakai Kerelo, Titakan Kakwe, Tapwega, Diobare, any game ha, she did Sakonsi, Tatriga, the beam your net and Albert Tango, sit down, Tony, the Ache, Sese, game ha, Sakonsi, Tata, Sangaya Laube, she did a job, wing out, Dakai Kera, Tippi. Any Dakai Muma, Sakonsi Baga, Yashi Ute, Sombi, Toyao Tikaite, Yashi Kerelo, Bagambi, Beluta, Gonsong up Yovare, Tapwe Tipwate, Menina Sewunjin, Jamin Kebi, Sakonsi Baga, Kamaya, Kunia, Nene, Kunia Shaka, Dakulani, Sure, Drin Yashi, Dread, Debian Sokerelo, Suare, Lashimaro, Sakonsi Dadriga, DBM Yone, Nobel Chama, Shire, Jiwarego, Sit down, Tunilo, Didakan, Didu, Tatan Wunjinga, Pelo ya ni ari ma yebo shwepyaung ni thai ni ya ba re shin. Dipa alauk kai zekwa alauk kho sa tu re chao agency re ko dai le le khan ya de phiat twe shi la ni ba re. Dipa go alauk tama se lhot bo twet alauk kho sa lo ni de agency re ha pwe sa re si ga de sin kan pyan we ni ya ra shi bi kho sa tu re pa lo ngwe song shoun na alauk tama re ne pyatana phiat ya ra re shi ni de lo so ba re.
တဖက်နိုင်ငံကအလုတ်ခေါ်စာကိုဒီဇိုက်တုံတူရီနဲ့ကိုလိန်နာဖြစ်ပြီးလုံးသမားပို့ချင်လို့ဝယ်လိုက်တဲ့အေဂျင့်ခံရတာပွဲစားတွေကလုံးသမားတွေတောင်မဟုတ်တော့ပဲအေဂျင့်တွေကိုပါပြစ်မှတ်ထားလာတာလို့မြန်မာပေါ်လို့တဲ့အေဂျင်စီလုပ်ငန်းရှင်တူကပြောပါတယ် တပ်ပြင်တဖက်နိုင်ငံရှိအေဂျင်စီနဲ့ပွဲစားကအမှန်တကယ်လို့အပ်တဲ့အရေးအတွက်ထပ်ပို့ပြီးခေါ်စာပို့လိုက်လို့မြန်မာနိုင်ငံဘက်ရှိအေဂျင်စီကခေါ်စာပါအရေးအတွက်အတိုင်းလုံးသမားပို့ပြီးကမှအလုံးမရတဲ့လုံးသမားတွေကြောင့်ပြဿနာတက်ရတဲ့ဖြစ်ရပ်တွေလည်းရှိနေတယ်လို့ဒီပါလောက်ကင်လောကနဲ့နှိစက်သူတွေကဆိုပါတယ် လက်ရှိမှာပြည်တွင်းလောက်ကင်ရှပါမှုနဲ့လောက်အခါနေတဲ့အတွက်ပြည်ပလောက်ကင်လိုတဲ့လုံးသမားများလာတာနဲ့အမျှပြည်ပလောက်ကင်အေဂျင်စီဖွေးလေးလောက်ကင်နဲ့အရေးအတွက်ဟာလည်းမြင့်တက်နေတယ်လို့သိရပါတယ်လက်ရှိမှာပြည်ပလောက်ကင်အေဂျင်စီလျှောက်90နီးပါးရှိပြီးအာဏာမသိခင်ကာလကထက်အေဂျင်စီအသစ်190ကျော်ဒေါ်လာတယ်လို့လည်းမှတ်တမ်းတွေအရသိရပါတယ်ရှင် ဒီနှစ်မှာတက္ကသိုလ်ဝင်စာမေးပွဲကိုဖြစ်ဆိုပြီးကြာရှုံးခဲ့တဲ့ចောင်းသားចောင်းသူတွေထဲကစနစ်တမ်းပညာရေးစနစ်သစ်ကိုပြင်ပကနေဖြစ်ဆိုဖို့အတွက်ဘာသာရေးပြောင်းခွင့်ရှောက်ထားရမရလို့ပညာရေးဌာနကိုအသနာခံစာတွေတင်နေရတယ်လို့သိရပါတယ် စစ်ကောင်စီလက်အောက်ခံပညာရေးဌာနကစနစ်ဟာဂရိတ်10အောင်မြင်ပြီးအကြောင်းမျိုးမျိုးကြောင့်တက္ကသိုလ်ဝင်စာမေးပွဲမဖြေရသေးတဲ့ကျောင်းသားကျောင်းသူတွေနဲ့စနစ်ဟာဂရိတ်11တက္ကသိုလ်ဝင်စာမေးပွဲဖြစ်ဆိုပြီးကြာရှုံးသူတွေအနေနဲ့2024ခုနှစ်မလမှကျင်းပမဲ့စနစ်သစ်ဂရိတ်12တက္ကသိုလ်ဝင်စာမေးပွဲကိုပြင်ပကနေဝင်ရောက်ဖြစ်ဆိုနိုင်တယ်လို့ကြေညာခဲ့ပါတယ် ဒီစနစ်သက်စနစ်တန်းတက္ကသိုလ်ဝင်စာမေးပွဲကိုကြာရှုံးចောင်းသားចောင်းသူတွေနဲ့မဖြေရသေးတဲ့ចောင်းသားចောင်းသူတွေကဘာသာရွဲပြောင်းပြီးဝင်ရောက်ဖြစ်ဆိုလိုပေမဲ့စစ်ကောင်စီပညာရေးဌာနက ဘာသာရွဲပြောင်းခွင့်မပေးတာကြောင့်ចောင်းသားចောင်းသူတွေကအခုလောက်ကုန်ထိဘာသာရွဲပြောင်းလဲခွင့်တစ်ချိန်သာပေးထားပြီး grade 11 နဲ့ grade 12 တို့မှတက်ရောက်နေတဲ့ចောင်းသားចောင်းသူတွေကိုဘာသာရွဲပြောင်းခွင့်လိုအပ်မပေးဖို့ကန့်သတ်ထားပါတယ်အခုနှစ်မှာတက္ကသိုလ်ဝင်စာမေးပွဲကြာရှုံးသူတွေနဲ့မဖြစ်ဆိုလိုက်ရတဲ့ចောင်းသားចောင်းသူတွေဟာမိမိအစီအစဉ်နဲ့ပြင်ပမှလေ့လာပြီးစနစ်တမ်းစာမေးပွဲကိုဝင်ရောက်ဖြစ်ဆိုရမှာဖြစ်ကာအထက်တန်းအဆင့်သင်ယူပြီးမြောက်ကြောင်းလက်မှတ်ရရှိမယ်ဆိုရင် သမတ်ထားတဲ့ကောလိပ်သိပ်ပံတွေကိုတက်ရောက်ခွင့်ရရှိမှာဖြစ်ပြီးစာမေးပွဲအောင်မြင်သူတွေကတော့တက်ကသိုလ်ဝင်ခွင့်စာမေးပွဲတွေကိုဆက်လက်ဖြစ်ဆိုရမှာဖြစ်ပါတယ်ရှင်။မြင်းတွေကိုစီးပွားဖြစ်မွေးမြူပြီးပြန်လည်ငှားစားသူတွေအနေနဲ့မိုးရသည်မှာစီးပွားရေးချက်တဲနေတယ်လို့စီးပွားဖြစ်မြင်းမွေးသူတွေစီကနေသိရပါတယ် မြင်းတွေကိုရှင်ပြုတ်ပွဲအလှူပွဲမြင်းပြိုင်ပွဲတွေအတွက်စီးပွားဖြစ်မွေးမြူနေကြတာပါအလှူပွဲတွေမှာမြင်းတကောင်ကိုတရက်9ရင်ကျပ်3000ကနေ9000အထိဈေးနှုန်းရရှိပြီးမြင်းပိုင်ရှင်ဟာမြင်းမတကောင်ကိုတနွေကို350အထိဈေးရရှိပါတယ်လို့မြင်းငှားလိုက်သူတွေနဲ့နှိစက်သူတွေကပြောပါတယ် မြင်းလဲမှာ၃နဲ့မြင်းမျိုးစာဖြစ်တဲ့ကြောက်မြင်းနဲ့ပြိုင်ပွဲမှာအသုံးပြုတဲ့ပြိုင်မြင်းကတော့မြင်းအချုံးမပေါ်မှုတည်ပြီးဈေးနှုန်းအစားအစားရှိကမြင်းတကောင်ရဲ့တံပိုးကစက်သိန်း150ကနေ3000အထိပေါက်ဈေးရတယ်လို့လည်းသိရပါတယ်မြင်းတွေကို မြန်မာနိုင်ငံမှာစစ်တပ်ကျူးလွန်တဲ့လူအစုလိုက်အပြုံလိုက်တပ်ဖြတ်မှုနဲ့လိမ်မိုင်းဆိုင်ရာကြံဖက်မှုအပါအဝင်ဆေးရဆိုးမှုတွေမြင့်တက်လာပြီးခိုင်မာတဲ့သက်သေထောက်ထားတွေရရှိထားတယ်လို့ကုလသမဂ္ဂရဲ့စုံစမ်းစစ်ဆေးရေးမှူးတွေကဩဂုတ်လ10ရက်မှာပြောကြားပါတယ်ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးရန်တရာအဖွဲ့ IIMM ကစီရင်ခံစာထုတ်ပြန်ပြောကြားလိုက်တာဖြစ်ပြီးမြန်မာစစ်တပ်နဲ့အတူဆက်နွယ်မှုရှိတဲ့ပြည်သူစစ်တွေဟာလည်းမကြာခဏပြန်ပြောင်းတင်းတင်းဆေးရဆိုးမှုကျူးလွန်မှုတွေများပြလာတဲ့အပေါ်မှာအထောက်အထားရရှိထားတယ်လို့ဆိုပါတယ် ဒီလိုကျူးလွန်ခဲ့သူတွေကိုအရေးယူနိုင်ဖို့အတွက်အမှုတည်ဆောက်နေတဲ့ဆိုပြီးကုလသမဂ္ဂစစ်ဆေးမှုတွေကဖြည့်ဆွက်ပြောပါတယ်
မြန်မာနိုင်ငံမှာဆုံရှုံနေရတဲ့အသက်တာတိုင်းအတွက်ဂျေကွဲဝန်းနေရပြီးအထူးသဖြင့်ဝေဟင်ကနေပုံကျဲမှုတွေနဲ့ရွာမီရှုံမှုတွေကတော့တကယ်ကိုတုံ့လှုပ်စရာပါပဲလို့ IIMM အဖွဲ့ဟာမြန်မာနိုင်ငံဆိုင်ရာတပ်တွေအထောက်အထားစုဆောင်မှုကိုအရှိန်မြှင့်တင်ဖို့အတွက်စီစဉ်ထားတယ်လို့ပြောကြပါတယ်အထူးသဖြင့်မြန်မာစစ်တပ်ကထိတ်တန့်အရာရှိကြီးတွေရဲ့တာဝန်ရှိမှုအပေါ်သိတာထင်ရှားစေမဲ့ဂွင်းဆက်သက်တွေကိုရှာဖွေနေတာဖြစ်ကြောင်းစုံစမ်းစစ်ဆေးမှုတွေကဖြစ်ဆွတ်ပြောပါတယ်ရှင် စကိုင်းတိုင်းကလေးမြို့နယ်မြောက်ပိုင်းလက်ပံကျောင်းအုပ်စု ကညောင်တော်ကျေးရွာအနီးမှာမြေမြုပ်မိုင်းကြောင့်ဒေသခံမျိုးသားတအူးသေဆုံးပြီးနှစ်ဦးထဏ်ရာရှိခဲ့ကနွားဒကောင်လဲတန်ရာပြင်းထန်ရရှိခဲ့တယ်လို့ဒေသခံတွေကပြောကြပါတယ်။အောက်ကလရှေ့ရဲ့နေ့လယ်တနိုင်ခွဲလောက်ကကလေးရာကျိုလမ်းမကြီးဘေးကညောင်တော်တုတ်တန်အနီးလမ်းဘေးမှာပြင်းတော့ဥရွာကနေနွားယူပြီးပြန်လာချိန်နွားကမိုင်းနေမိပြီးမိုင်းပေါက်ကွဲခဲ့ရာညောင်တော်ရွာသားအသက် 17နှစ်အရွယ်ချင်းတိုင်းသားတအူးသေဆုံးခဲ့တာလို့ဆိုပါတယ်။မိုင်းအရှိန်ကြောက်လဲနောက်ထပ်နှစ်ယောက်လဲဒဏ်ရာရပြီးနွားကတော့ချက်ချင်းမသိပဲတန်ကောင်းလာနိုင်တဲ့အနေအထားမရှိကြောင်းလက်ပံကျောင်းရွာဒေသခံတအူးကပြောပါတယ်။ကလေးရာကျိုကာလမဘုံမှာမိုင်းနေမိပြီးဒေသခံသေဆုံးတာဟာပထမဆုံးအကြိမ်ဖြစ်ပြီးဘယ်အဖွဲ့စီကထောင်ထားတဲ့မိုင်းစရာကိုတော့သေချာမသိကြရဘူးလို့ဆိုပါတယ်။ အဲ့ဒီလက်ပံချောင်းကျေးရွာအုပ်စုမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်တွေမကြာခဏတိုက်ပွဲဖြစ်ပွားလေးရှိပြီးလက်ပံချောင်းကျေးရွာအုပ်စုကတော့ဒေသခံကာကွယ်ရေးတပ်တွေအများဆုံးလှုပ်ရှားနေထိုင်တဲ့နေမျိုးလေးဖြစ်ပါတယ်ရှင်။ စစ်ကောင်စီကတနစ်ထက်တနစ်ကြာဆုံးနေပြီးဖြစ်ပြီးပြည်သူလူထုတရက်လုံးမျှော်လင့်နေတဲ့ပန်းနိုင်ကိုရောက်ရှိနိုင်တော့မှာဖြစ်တယ်လို့အော်ဂုလ၁၀ရက်ဒီကနေ့ကြာရောက်တဲ့58မြောက်ကချင်အာဇာနည်နေ့မှာခရိုင်ဟိုဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဗန်လာရဲ့ကချင်ဘာသာမိတ်ခွန်မှာရေးသားဖော်ပြထားပါတယ်။ အခုချိန်ဟာစစ်ကောင်စီတပ်တွေကိုမြမပြည်သူလူထုတရက်လုံးကတော်လှန်နေတာဖြစ်ပြီးလူဦးရေပုံများတဲ့မြမပြည်သူတွေကိုယ်တိုင်ကလက်နက်ကင်အဖွဲ့စီတွေဖွဲ့စည်းပြီးမရက်မနာတိုက်ပွဲဝင်နေကြပြီဖြစ်သလို KIO ဟာစစ်ကောင်စီကိုစန့်ကျင်တော်လှန်နေကြတဲ့အဖွဲ့စီတွေနဲ့ပူးပေါင်းပြီးတော်လှန်ရေးလုပ်ငန်းစဉ်လှုပ်ဆောင်နေပြီဖြစ်တယ်လို့ကချင်အာဇာနည်နေ့မိတ်ခွန်မှာပါရှိပါတယ်။ လက်ရှိဖြစ်နေတဲ့အခင်းကျင်းဟာစစ်ကောင်စီနဲ့ပြည်သူလူထုအကြားဖြစ်ပွားနေတဲ့တော်လှန်ရေးဖြစ်ပြီး KIO KIA အမှုထမ်းတွေပြည်သူလူထုဘက်မှပြက်ပြက်သားသားမမမမတ်ရက်တီဖို့လဲတိုက်တွန်းထားပါတယ်။စစ်ကောင်စီကတနေ့ထက်တနေ့ကြာဆုံးလာနေပြီဖြစ်တဲ့အတွက်ပြည်သူလူထုတရက်လုံးမျှော်လင့်နေတဲ့ပန်းနိုင်ကိုရောက်လာတော့မှာဖြစ်တာကြောင့် KIO KIA အမှုထမ်းတွေနဲ့ပြည်သူလူထုတရက်လုံး KIO ချမှတ်တဲ့နိုင်ငံရေးလမ်းစဉ်ကိုယုံကြည်မှုရှိရှိဆက်လက်ကြိုးစားဆောင်ရွက်သွားကြဖို့ KIO ဥက္ကဋ္ဌကတိုက်တွန်းပြောကြားလိုက်ပါတယ်ရှင်။စကိုင်းတိုင်းမုံရမြို့အလုံမင်းတောက်စိတ်ကန်းကနေချင်းတွင်းမြစ်ကြောင်းအတိုင်းထပ်ဘက်ကိုစံတက်လာတဲ့စစ်ကောင်စီတပ်ရဲ့စစ်သင်္ဘောအပါအဝင် 7ရင်အုပ်စုဆက်နစည်းကိုပြည်သူ့ကာကွယ်ရေးPDF ပူးပေါင်းတပ်ဖွဲ့တွေကအောက်ကလကိုရဲ့မိုးလဲပိုင်းချိန်ကစတင်ပြီးပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။ မုံရမင်းနောက်ကနေထွက်လာတဲ့စစ်သင်္ဘောနဲ့ရိုက်ခတင်ဖလက်သင်္ဘောအုပ်စုကိုချင်းတွင်းမြစ်ကန်တနီယာအယောက်မှာစနိုက်ပါနဲ့စပြီးပစ်ခတ်ခဲ့တာလို့ကြောက်လုံးကြီး KLG PDF ကပြောပါတယ်။စနိုက်ပါနဲ့ပစ်ခတ်တဲ့အတွက်တယောက်ထိမှန်သေဆုံးကတေသွားတဲ့အလောင်းကိုကဏီမြို့စေုံတောင်ဘက်တင်ကြိုင်ထဲမှာမိသကြိုခဲ့တယ်လို့နှိဆက်သူတွေစီကသိရပါတယ်။ စစ်ကောင်စီရရင်အုပ်စုနဲ့ပြင်းထန်တဲ့တိုက်ပွဲဖြစ်ပွားနေလို့ချင်းတွင်းမြစ်ကန်ဘေးကပြည်သူတွေအထူးသတိထားနေထိုင်ကြဖို့လိုတယ်လို့တော်လှန်ရေးအဖွဲ့ဝင်တအူက DVB ကိုပြောပါတယ်။ချင်းတွင်းမြစ်အတွင်းပြေးဆွဲနေတဲ့မုံရွာဟုံးမလင်းခီးတဲ့တဲ့အမြင်ရေရင်တွေနဲ့ကုန်တီရေရင်တွေပိတ်မိနေပြီးမုံရွာဟုံးမလင်းမဟာမြိုင်ကားလန်းကိုလည်းပိတ်ထားတယ်လို့ခီးတဲ့နဲ့ကုန်စီပို့ဆောင်နေသူတွေစီကနေသိရပါတယ်ရှင်။ ရှမ်းပြည်မြောက်ပိုင်းမူဆယ်ခရိုင်မူဆယ်နဲ့နန်းခမ်းမြို့နယ်ထဲမှာမိုးအဆက်မပြတ်ရွာသွန်းလာကြောင့်ရေကြီးရေရှမ်မှုတွေဖြစ်ပွားခဲ့ပါတယ်။အထူးသဖြင့်ဒေသထဲကနတ်မ၊နတ်မောင်းခေါ်ရွှေလီ၊နတ်ပေါ်နတ်ဝန်းစတဲ့မြေကြီးချောင်းရီတွေရှန်ကြပြီးအနီးနားတစ်ဝိုက်ကျေးရွာတွေနဲ့လေယာစိုက်ခင်းတွေထဲဝင်ရောက်ကုန်တယ်လို့နန်းခမ်းဒေသခံက DVB ကိုပြောပါတယ်။မိုးရွာတာတပတ်လောက်ရှိနေပြီးရွာလိုက်တိတ်လိုက်နဲ့တမြန်နေ့နဲ့မနေ့ကတော့တနေ့လုံးတညလုံးဆက်တိုက်ရွာလို့ မြစ်ချောင်းရေရှံကတောင်ကျချောင်းရေတွေလည်းပါလာကြောင်းနန်းခမ်းအနိပ်ပိုင်းရက်ွက်လည်းရေဝင်ကြောင်းပြောပါတယ်။
ရေကြီးရရှံခဲ့တဲ့ရက်ွက်နဲ့ခြေရွာတချို့မှာနက်ခမ်မြို့အောင်မြတ္တာရက်ွက်အောင်ချမ်းသာရက်ွက်ပန်ခမ်းရကလကုန်းရဒိန်လုံရွာနမရွာနောင်ရမ်းရွာစာရာတွေဖြစ်ပြီးတချို့နေရာတွေမှာဒူးစစ်ထိမြင့်တက်ကြောင်းမူဆယ်နက်ခမ်းသွားကားလမ်းပေါ်မှာရေတွေရှံကြလို့ရင်အသွားလာပြတောက်ခဲ့သလိုနောက်မှမန်ဆွန်ခြေရွာဘက်ကရေကြောင်းလမ်းတွေလည်းရပ်နာခဲ့ရတယ်လို့ဆိုပါတယ် မင်းညာရှိနိုင်လောက်မှာတော့ရေတွေတဖြည်းဖြည်းပြန်ကျသွားပြီးဒီကနေ့မနေ့တော့အခြေအနေပုံမှန်ပြန်ဖြစ်နေပြီလို့အနန့်ခန်ဒေသခံကပြောသွားပါတယ်ရှင် Time မှာ နှစ်နိုင်ငံကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့မြောက်ရီလမ်းပိုင်းတချို့ပျက်စီးခဲ့တဲ့အတွက် ကုန်ပစ္စည်းတည်ယူပို့ဆောင်တာတွေနှောက်နှေးနေတဲ့အတွက်ကုန်သွယ်ရေးဦးစီးဌာနမြောက်ရီကုန်သွယ်ရေးဆောင်ကလိုင်စင်ခွင့်ပြုချက်ရရှိပြီးသားပစ္စည်းတွေအတွက်မြန်မာထိုင်းဘယ်နယ်ဆက်ကိပောက်ကနေမဆိုစခန်းပေါက်ပြောင်းခွင့်ပြုပေးသွားမှာဖြစ်တယ်လို့ထုတ်ပြန်ပါတယ်။ဩဂုတ်လ9ရက်နေ့ကမြောက်ရီကော့ဂရိတ်အာရှလမ်းမကြီးတောင်ပတ်လမ်းပိုင်းနေရာတချို့ပြိုကျမှုဖြစ်ခဲ့ပြီးထိုင်းမြန်
ပြည်ကျက်ရှိထားပြီးသားပို့ကုံသွင်းကုန်လုပ်ငန်းရှင်တွေအနေနဲ့ပြည်လည်ရေးကြောင်းအပြင်ဘယ်နဲ့စပ်ပေါင်းမဆိုခွင့်ပြုပေးသွားမှာဖြစ်တဲ့အကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လမ်းပန်းဆက်သွယ်ရေးပြတ်တာမှုကြောင့်မြန်မာပြည်ကိုတင်သွင်းတဲ့ကုန်ပစ္စည်းတွေကလည်းကျန်ကျာနေပြီးဈေးနှုန်းမြင့်တက်လာနေတယ်လို့ကုန်သွယ်တွေစီကတီးရပါတယ်။ ကားလမ်းကပြက်လို့ကားတွေရပ်ပြီးတဆင့်တဲပေါ်ရတာဆိုတော့အချိန်လဲကြာဈေးတွေလဲတက်တယ်လို့နှစ်ဖက်နိုင်ငံကူတန်းရောက်ဝင်နေတဲ့ကုန်သည်တယောက်ကပြောပါတယ်။အခုလမ်းပိုင်းပျက်စီးသွားတဲ့ကော့ဂရိတ်မြောက်ရီအာရှလမ်းမကြီးကမဟာမဲခေါင်ကုန်သွယ်လမ်းမကြီးဖြစ်ပြီးမြမထိုင်းကုန်သွယ်မှုမှာအဓိကအရေးပါတဲ့လမ်းလဲဖြစ်ပါတယ်ရှင်။ ပဲခူးတိုင်းနောက်ချမ်းနဲ့တလင်းမြို့နယ်အရှိဘက်တောင်ကျိုးဆဲထက်ပိုင်းပဲခူးယုံမှအတွင်းကကျမနက်ခြေရွာကင်းစခန်းကုန်းကိုစစ်ကြောင်းထိုးလာတဲ့အင်အား30ပါစစ်ကောင်စီတပ်စစ်ကြောင်းကိုအဂုလာ9ရက်မိုးလွဲတနိုင်30မိနစ်လောက်မှတာယော်ရီခိုင်တပ်ရင်3နောက်ရှိရာတဲတပ်ခွဲနှင့်ပူးပေါင်းတပ်ခွဲကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ပဲခူးတောင်ပိုင်းစစ်ဒေသခွဲတာဝန်ရှိသူကပြောပါတယ်။ ကျမနက်စခန်းကုန်းကိုတက်လာတဲ့စစ်ကြောင်းကိုပြည်သူမိုင်းတွေနဲ့တိုက်ခိုက်ခဲ့တာကြောင့်တေဆုံးသူနဲ့ထိခိုက်ဒဏ်ရာရသွားတဲ့စစ်ကောင်စီတပ်ဖွဲ့ဟာကျမနက်ခြေရွာကနေပြန်လည်ဆုတ်ခွာသွားပြီးတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ပြည်မကောင်ခြေရွာကိုညနေ3နာရီ40မိနစ်လောက်မှအကြောင်းမဲ့မီးရှို့ဖျက်ဆီးခဲ့တယ်လို့လဲဆိုပါတယ်။နက်တလင်မြို့နယ်မှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ
ဆောင်းစီစေတပိတ်သားကိုကြက်တပေါင်းကျော်ထိစံချိန်တင်မြင့်တက်လာပြီးဆောင်းစီလက်လီအယောင်ဆိုင်တချို့အယောင်ရနာထားကြတယ်လို့ရန်ကုန်မြို့နယ်ပြည်သူတချို့စီကတီးရပါတယ်အချိန်ကလူဒန်းစားရီအားထားစားသုံးနေရတဲ့ဆောင်းစီစဉ်နှုန်းကဒီကနေ့ဩဂုတ်လ10ရက်နေ့မနက်ပိုင်းမှာနေရာဒေသပေါ်မူတည်ပြီးတပိတ်သားကိုလက်လီစေ ကျက်900ကနေ1,500ကျပ်ထိမြင့်တက်လာတာကြောင့်စားသုံးသူတွေအခက်တွေ့လာရတယ်လို့ဆိုပါတယ်။တချို့ဆန်တွေလည်းပစ္စည်းပြတ်နေတယ်ဆိုပြီးတော့အယောင်ရထားကြတယ်လို့ရန်ကုန်မြို့နယ်အရှင်မတအူးကပြောပါတယ်။ပြည်တွင်းလိုအပ်ချက်အရစားအုပ်စီကိုပြပကနေနိုင်ငံသားငွေနဲ့ဝယ်ယူတင်သွင်းနေရတာဖြစ်လို့ဒေါ်လာဈေးရုပ်တရက်ထိုးတက်လာတာကပြည်တွင်းစားအုပ်စီဈေးကိုပါလိုက်ပါမြင့်တက်စေခဲ့တာဖြစ်တယ်လို့စားသုံးစီ
ကြက်ကတန်ဖိုးကျဆင်းနေတဲ့မြန်မာကျပ်ငွေတန်ဖိုးဟာပုံမထိုးကျသွားပြီးစောင်းစီအပါဝင်ပြည်ပကနေနိုင်ငံသားငွေနဲ့ဝယ်ယူတင်သွင်းရတဲ့ကွန်ပျူတာစီတွေဟာလည်းဈေးနှုန်းတွေမြင့်တက်လာတာဖြစ်ပါတယ်ဒေါ်လာဈေးနှုန်းကနှစ်တောင်းနဲ့ငွေစက်ကူအသေးထုတ်ဝေမယ်လို့မကြေညာခင်ကဒေါ်လာကို 3,500 ကျပ်ပြုချင်းလုပ်ငန်းကြီးကြပ်ရေးကော်မတီကတော့ပြည်တွင်းစည်းကွက်မှာစောင်းစီရောင်းဝယ်ဖောက်ကာရမယ်အခြေခံလက်ကမ်းညွှန်စင်နှုန်းကိုတပိတ်သားကို 250,000 ထုတ်ပြန်ထားပေမဲ့ပြည်ပစည်းကွက်မှာတော့အဲ့ဒီသက်မှတ်ဈေးထက်20%သုံးစားလောက်မြင့်တက်နေပါတယ်ရှင်
Chimpine, Palawa Munema, Sulina Sak, Kuniakani, Ogola, Kunianeti, Motetanswaya don't be ye jee shamuri, picker a dre, Lune ain't a lona say, Jone, mutaina yanuba, Jesse Kevare, Jesse Mujau, Kala Dambo, Tain Chaya, Chau Sejo, Songshon Kebi, Lune ain't a Jesse Dore, Dita Kanweha, Nisaya, Swimuri, and a net, Pia Jaunima, Nitai Nijayaga, Dita Kanwe in a net, then let to town yet catch Joniare, look, Diabare. Boga set out your address, Blawaga, Mida, Puro. Mutain a yanwe a comb to gomb be, Saguinile, a go ye no be, Jesse Gonello, Blawam Yugan to Uga, Piovare. Blawam Yue, the coody dog, Gondo Lanjan, Pite, Jauto, Mumale, Yeji Mure, Pipone be, Blawa, Jauto, Gombisi, the Ure, the moment to that dread. Yuganwe, Gonzino, Jimmy Munele, Yin Siniare, Lu, Tiabarishim. Ogola, Guyan in Yenivanga, Maguita, Bakoku Mune, Gamma Muyes can, Takai Kayabi, Sikansi, Tata, Nayout, the song Kerelo, and now Luin the LPDF Gap Diovare, Bakoku Mune, Gamma Yes Kama, Shire Pangago, Ogola, Guye, Yeni Lina Lauga, Bidukaque, Bubound of Puriga, Takai Kejaralo, and now Luin the LPDF Yet Dawankan, Yebo de Zaga, DVB Diovare. Eddie Dakamu Dreamha, Sikansi Tata Nayao, Nia Marin Leja, the son Tuabi, Tayadu Ye Draguro, Dija Matia de Bulo, Suare, Aku Dakamugo, Bidu Gagwe, Bubam Tapurine, Dida Gagwe, Bubam Puri, Bubam Takai Kejara Pippi, Sikansi Baga, Tika de Somu Tineguro, DVB and Ine, Dicha Dimipuna in the low, Sikansi Baga, Ledri and Topian Tara Madria de Babushin. Siango Bizona Mune, Chaya Gue, Yijo Lema, Machau Sema, Shire, Tesign Design, Ogola Shia Nile Banga, Demia Dai Kankea B, Phoneng with Ari, Luya Kankeare, Lum Yugan Riga, Diobare, Ogola Shia Nile Denai Quelauga, KM Expo Fashion Sango, Otto Sound, Eji Nepia Leto, Jimami Wusin Tare, Athatonse Jo, Muda Dia Wina B, Engi Wem Lu Suga, Wenanrigo, Lipia Kaibi, Demia Dai Kera Pipare, Sima Shinere at the Nasavia, Mute Me Wundan, Don Ugo, Dmia Taituga, Pilu Etegani, Tamiango, Topia B, a woolly cantema, Lenet Rarego, Joto Takira Chapare, Mipia Nire, Tane, Nigin, Lucinere, Tame Tuaralo, Kim Expo Fashion Side by Singa Suare, Tamiagan Wishing, Countama Shire, Redmi Note 8 Phone Nalone, Wither, Thondown, Jalago, You Sound Tuarago, CCTV Matanwe Ya Tia B. Saiwanandre, Tigai de Amiashi, Bulu, Tiavare, Demiatai Kayamune Padalo, Bazuna Yeskama, Amupuli, Dinja Tare, Lu, Tiavare Shim Natana Sato, Natana Sale, Banane, Zulaila, a dream, Yamanega, yet, Sane, Sagwe, Dipo Muha, Danja, Nadal, Shitan, Joda, Shibi, Banane, Patamalila, but a dream, and Nazo Yashi Kevare. Gomnivan, those and Aguga, Zulaila, Dala, Dwin, Satan Jay, Nathan the Town, Kuniajo, Dimbo, KB, Sugwe, Dante, Donau, Toyajo, Dimbo, Kerelo, Nimanagan, Sazba, Tinjo, Yet, Gangan, and Ria, Tiavare, Billay, Jonga, the Saint, Dibo Mugaro, Dante, Lithau, Kunatajo, Shibi, Nesalan, Jonga, the Saint, Dibo Mugaro, Dante, the Town Jove, Shikevare, Sango, Flipananga, Miazo, where you kebi, Sugwe, Guro, Dio Nanganga, Miazo, where you keraba, the Tawa Uren and Rigaro, Spain, Poland, Portuguese, Bulgaria, Belgium, Netherlands, Piteno, Tipare, Yilari Ne Shinjino, Ibilama, Sanesque, Dante, Shitang, Kunatanjo, Dimbo Kebi, Milama, Dante, the Theta Tanjo, Sulama, Dante, Chow Town Natanjo, Dimbo Kera, Driabi, Sulailama, Nezo, Tikevare. Santi Bomuga Yashire Wingwe Gale, Ipilama, American Dollar, Tonse Chautan, Milama, Lisa Shitan, Solama, Nasset Shitane, Zulailama, Nasset Chautan, Diti Yashi Kevare. Akulo, Santi Bono, the Pibi Jasin Layaraga, Bokon Saya, Muara, Ane, Jane, Pirin Sanse, Jiminira, Jau Pitelo, Sangon de Uga, Tonta Bare. Nemanaga yet, Diba Sans, Gue, Dipo Muha, Picare Banane, Patama Lila Ma, Susupa, Danze, Kunatain, Tonanjo, Shikebi, Aguba Nanima,
တန်ကြိမ်36,000နှစ်တောင်းဝန်းကျင်သာရှိရာကြောင့်အခုနှစ်မှာ96,000ရောက်ကြခဲ့ပါတယ်လက်ရှိပြည်တွင်းမှာလည်းဆန်စင်းနှုန်းမြင့်တက်နေပြီးစံကြတအိတ်ဟာလက်ကားစီကွက်မှာ မကွေးတိုင်းစိတ်ဖြူမြို့နယ်အတွင်းမှာရှိတဲ့စိတ်ဖြူဆော်လမကြီးနဲ့အဲ့ဒီလမ်းပိုင်းကိုဆက်သွဲထားတဲ့လမ်းသွဲတွေကိုစစ်ကောင်စီတပ်ကအောက်ကလရှေ့ကစပြီးဂရင်းကားတွေနဲ့ဖျက်ဆီးခဲ့တယ်လို့နေကန်တူဦးက DVB ကိုပြောပါတယ်အခုဖျက်ဆီးခံရတဲ့လမ်းပိုင်းကိုစိတ်ဖြူမြို့နယ်အတွင်းကဂျေးဝပေါင်း 20 ကျော် တယူပို့ဆောင်ရေးအတွက်အဓိကအသုံးပြုနေရတဲ့လမ်းပိုင်းလေးဖြစ်တယ်လို့သိရပါတယ်။ရပ်သားဆိုရအန်အန်ဒီပါတီလက်ထက်ကပြည်တော်စုလွှတ်တော်ရမငွေနဲ့ခင်းကျင်းထားတဲ့လမ်းပိုင်းဖြစ်တယ်လို့သိရပါတယ်ရှင်။အေရီမြက်ကံပေတရှောင်းမှာရှိတဲ့ဂျေးဝါတွေကိုအဂုလ၉ရဲ့နေ့ကစတင်ပြီးစစ်ကောင်စီတပ်က ကုန်းချောင်းရေချောင်းနှမျိုးနဲ့စစ်ချောင်းထိုးဝင်ရောက်နေတဲ့အတွက်ရွှေကူမျိုးနဲ့ရှိဂျေးဝါပေါင်း၈ရွာကဒေသခံပြည်သူ၁,000ကျော်ကဘေးလွတ်ရာနေရာတွေမှာတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။ရေချောင်းကဝင်လာတဲ့အင်အား၁၀၀လောက်နဲ့ကုန်းချောင်းကဝင်လာတဲ့အင်အား၁၀၀လောက်ကမြက်ကံဘေးကရွာတွေကိုစစ်ချောင်းထိုးလာတာဖြစ်ပြီးရွာကလူတွေကလည်းအဖမ်းခံရမှာစိုးရိမ်လို့ဘေးလွတ်ရာကိုရှောင
ဒီကနေ့ပြည်နယ်ဒီမော့ဆုံမြို့နယ်ရှိဘက်ချမ်းကတဲတောင်နီမှာစစ်ကြောင်းထူလာတာကြောင့်ရွာကသူတွေလည်းပေါ်တာဆွဲခံရမှာကြောက်လို့ထွက်ပြေးနေရတယ်လို့ဒေသခံတယောက်ကပြောပါတယ်ရှင်။ မကွေးတိုင်းရစ်ချိုမြို့နယ်မှာအဂုလာကိုရဲ့မင်းနဲ့ပိုင်းနဲ့မူလွယ်ပိုင်းတွေမှာအင်အား60ဝန်းကျင်ရှိတဲ့စစ်ကောင်စီစစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကစောင့်ကြိုတိုက်ခိုက်ခဲ့တယ်လို့ရစ်ချိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်ကပြောပါတယ်။မြေပြူကျေးရွာကိုရောက်ရှိနေတဲ့စစ်ကောင်စီစစ်ကြောင်းကိုကျေးရွာတွေကပြန်လည်ထွက်လာတဲ့အချိန်စောင့်ကြိုတိုက
ဆောင်ကနေလေပိုင်းမှာထပ်ပြီး80ဒေါ်လာလို့တော့ကဲပါကြေးရွာနဲ့ညောင်မင်းစုကြေးရွာကြားမှာပြည်သူကာကွယ်ရေးတပ်ဖွဲ့တွေကလက်အုံမှုရယူပြီးတိုက်ခိုက်ခဲ့တယ်လို့ပြောပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေရှိနိုင်ပေမဲ့အရေးအတွက်တိကျကိုတော့တရားတင်မပြုနိုင်သေးဘူးလို့ဆိုပါတယ်အခုတိုက်ခိုက်မှုကိုရေစတိုမျိုးနယ်ပြည်သူကာကွယ်ရေးအဖွဲ့နဲ့အတူ
ကျွန်တော်တို့ရဲ့ဒေသခံတွေကလည်းငောက်ရွာကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အတွက်ဒေသခံပြည်သူကာကွယ်အဖွဲ့နဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးလေငောက်ရွာအပါအဝင်အနီးအနားကျေးရွာတွေကဒေသခံအများပြားစစ်ဘေးရှောင်နေရတယ်လို့ဒေသခံတွေစီကနေသိရပါတယ်။လေငောက်ရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာပလဲမြို့နယ်ဂျင်းနင်းကြီးရွာကနေမနေ့မနေ့အစောပိုင်းကထွက်ခွာလာတာဖြစ
ပြန်လှန်ပစ်ခတ်တိုက်ပွဲဖြစ်ပွားပြီးအထိခိုက်ကတော့ဘယ်လောက်ရှိမယ်ဆိုတာအတိအကျမပြောနိုင်ဘူးလို့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါတယ်လက်ရှိအချိန်မှာစစ်ကောင်စီတပ်စစ်ကြောင်းကလေငောက်ရွာဖုံးတို့ကြီးကျောင်းမှာတပ်ဆွဲနေတာကြောင့်ဒေသခံတွေရွာထဲပြန်မဝင်နိုင်သေးပဲဘေးလို့ရကိုရှောင်တိန်နေရဆဲဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်ရှင် စကိုင်းတိုင်းရမပင်ခိုင်ပလဲမြို့နယ်အတွင်းကစစ်ဆောင်ပြည်သူတွေကိုမြို့သားညီညွတ်ရေးဆိုရအန်ယူဂျီလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့ဝက်စတန်ချင်းတွင်အဆိုစီယေးရှင်းဒီဗျူစီအေရိုပူးပေါင်းပြီးအဂုလခုနှစ်ရက်နေကငွေကြေးနဲ့စာနာရိတ်ခါတွေတွားရောက်လှူဒန်းခဲ့ပါတယ် ပလဲမြို့နယ်အတွင်းစစ်ဆောင်တွေကလင်းနေရာမှာခုလုံနေကြတဲ့စစ်ဆောင်ပြည်သူလေးတောင်၅၀၀လောက်အတွက်လှူဒန်းခဲ့တာလို့ချင်းတွင်နောက်ပိုင်းဒေသတာဝန်ခံကပြောပါတယ်စစ်ဆောင်တွေအနေနဲ့ရုတ်တရက်အိုးအိမ်ဆုံးခွာထွက်ပြေးလာရတာဖြစ်ပြီးအဲ့ဒီလိုဆုံးခွာထွက်ပြေးလာတဲ့အိုးအိမ်တွေထဲမှာရှိတဲ့ပစ္စည်းတွေအားလုံးကိုစစ်ကောင်စီတပ်သားတွေကဝင်ရောက်ယူဆောင်နေကြတယ်လို့လဲဆိုပါတယ်ဒါကြော
Raya Kuni Pira Pitello, WCA Town Kanga Piovare, Lashi Soba Sitanga, Blame Unet Tegani Desin, Shimabim Unet Tego, Wing Out Dobby Pitello, Let the Abarishan.